မြစီမပရိသတ်များအားလုံးပဲမင်္ဂလာပါကျမကတော့မှုပါ Weekend News Round Up တပတ်အတွင်းသတင်းအစီအစဉ်ကကြိုဆိုပါရစေဒီအစီအစဉ်မှာပြီးခဲ့တဲ့သတင်းပတ်တွင်မြစီမကနေထုတ်လင်းခဲ့တဲ့သတင်းတွေကစိတ်ဝင်စားဖွယ်နဲ့အရေးကြီးသတင်းတွေကိုရွေးချယ်ပြီးပြန်လည်ထုတ်လည်ပေးဖို့ရှိပါတယ်ကျမနဲ့အတူကိုရရင်မရွှေကြီးနဲ့ကိုຫນွေဦးမောင်တို့ကပါဝင်တင်ဆက်ပေးမှာဖြစ်ပါတယ်ပထမဆုံးပြည်တွင်းသတင်းတွေကိုတင်ဆက်ပေးမှာပါဒီသတင်းတွေကိုတော့ကိုရရင်ကတင်ဆက်ပေးတော့မှာဖြစ်ပါရှင်အမေရိကန်နိုင်ငံသားဝင်ကြီးတရုတ်ခရီးစဉ်အတွင်းမြမအရေးဆွေးနွေးဖို့ရှိတဲ့သတင်းကိုအရင်ဆုံးတင်ဆက်ပေးပါမယ်။အမေရိကန်နိုင်ငံသားဝင်ကြီးအန်တိုနီဘလင်ကင်ဟာအခုသတင်းပတ်အတွင်းတခြားကမ္ဘာအရေးကိစ္စရပ်တွေနဲ့အတူတရုတ်နိုင်ငံကိုသွားရောက်ဖို့ရှိနေပြီးအဲ့ဒီခရီးစဉ်အတွင်းမြမအရေးဆွေးနွေးဖို့ရှိတယ်လို့သိရပါဗျ။အမေရိကန်နိုင်ငံသားဝင်ကြီးအန်တိုနီဘလင်ကင်ဟာသူ့ရဲ့ဒုတိယမြောက်တရုတ်နိုင်ငံခရီးစဉ်အဖြစ်ဧပြီ24ရက်ကနေ26ရက်နေ့အထိရှန်ဟိုင်းနဲ့ဘေကျင်းမြို့တွေမှာတရုတ်အကြီးတန်းအရာရှိတွေနဲ့တွေ့ဆုံဆွေးနွေးသွားဖို့စီစဉ်ထားပါတယ်။တရုတ်အစိုးရအကြီးအကဲတွေနဲ့တွေ့ဆုံချင်းအတွင်မြန်မာနိုင်ငံနဲ့ပတ်သက်တဲ့အမေရိကန်အစိုးရရဲ့ရည်တည်ချက်ကိုရှင်းပြသွားမှာဖြစ်ပြီးမြန်မာအရေးဖြစ်ရှင်းတဲ့နေရာမှာတရုတ်နဲ့အမေရိကန်တို့ကြားသဘောထားကွဲလွဲတာမျိုးမဖြစ်ပဲအတူတကွလက်တွဲလှုပ်ဆောင်နိုင်ရေးဆွေးနွေးသွားဖို့ရှိတယ်လို့အမေရိကန်နိုင်ငံသားရေးဌာနအကြီးတန်းအရာရှိတဦးကသတင်းနောက်တွေကိုပြောကြားခဲ့ပါတယ်။တရုတ်နယ်စပ်အပါအဝင်မြန်မာနိုင်ငံရဲ့အိန္ဒိချင်းနိုင်ငံတွေနဲ့ထိစပ်နေတဲ့နယ်နိမိတ်အားလုံးမှာစစ်ကောင်စီတပ်တွေနဲ့တိုင်းရင်းသားတော်လှန်ရေးအင်အားစုတွေကြားတိုက်ပွဲတွေပြင်းထန်နေချိန်မှာဒေသတွင်းကိုအမေရိကန်ထိပ်တန်းတပ်တမန်တအူးသွားရောက်မှလည်းဖြစ်ပါတယ်။မြန်မာလက်ရှိအခြေအနေဟာဒေသတွင်းနဲ့နိုင်ငံတကာရဲ့လုံခြုံရေးကိုချိန်ချောင်နေကြောင်းဒီလအစောပိုင်းကလုတ်ခဲ့တဲ့ကုလသမဂ္ဂလုံခြုံရေးကောင်စီအစည်းအဝေးအပါအဝင်အမေရိကန်နိုင်ငံသားရဲ့ဌာနရဲ့ထုတ်ပြန်ပြောဆိုချက်တွေမှာအချိန်ချင်းထောက်ပြလာနေခြင်းလည်းဖြစ်ပါတယ်။မြန်မာစစ်တပ်အနေနဲ့အကြမ်းဖက်လုပ်ရက်တွေကိုချက်ချင်းရပ်ဖို့ဖမ်းဆီးခံနိုင်ငံရေးအကျဉ်းသားတွေအားလုံးလွှတ်ဖို့နဲ့လူသားချင်းစာနာမှုအကူအညီတွေကိုလွတ်လွတ်လပ်လပ်ပေးခွင့်ပြုဖို့အမေရိကန်ဆိုရကလိုလားတယ်လို့နိုင်ငံသားရဲ့ဌာနအကြီးတန်းအရာရှိတဦးကပြောပါတယ်။ဒီခီးစဉ်အတွင်းအရှိအလဲပိုင်းအကြက်တဲယူကရိန်းစစ်ပွဲမှာရုရှားအပေါ်တရုတ်ကမပန့်ဘူးရေတောင်တရုတ်ပင်လယ်အတွင်းတရုတ်ရဲ့ရန်လိုမှုတွေနဲ့မြောက်ကိုရီးယားရဲ့မစင်မကျင်လုပ်ရက်တွေနဲ့ချင်းချောက်ပြောဆိုမှုတွေစတဲ့အကြောင်းကိစ္စရက်တွေကိုလည်းဆွေးနွေးသွားဖို့ရှိနေပါတယ်။တခြားဆွေးနွေးမဲ့အရေးကိစ္စရက်တွေထဲမှာမိုးရေဆေးဝါးနှိမ်နင်းရေးနှစ်နိုင်ငံစစ်ဘက်ဆိုင်ရာဆက်သွယ်ရေးအကောင်လာစေရေးဉာဏ်ဤတုနည်းပညာဘေးကင်းရေးဆိုင်ရာဆွေးနွေးပွဲတွေကျင်းပနိုင်ဖို့နဲ့နှစ်ဖက်ပြည်သူလူထုအချင်းချင်းဆက်ဆံရေးခိုင်မာစေဖို့နည်းလမ်းတွေရှာဖွေရေးအစရှိတဲ့အကြောင်းကိစ္စရပ်တွေပါဝင်ကြောင်းအမေရိကန်နိုင်ငံသားရေးဝန်ကြီးဌာနကထုတ်ပြန်ထားပါတယ်။အမေရိကန်နိုင်ငံသားရေးဝန်ကြီးအန်တိုနီဘလင်ကန်ရဲ့ဧပြီ17ရက်နေ့ကထုတ်ပြန်ထားတဲ့ကြေညာချက်ထဲမှာလည်းမြန်မာပြည်သူတွေနဲ့အတူဆက်လက်ပြီးစည်းလုံးညီညွတ်စွာရှိနေတဲ့အကြောင်းနဲ့အကြက်တဲတွေအဆုံးသတ်ပြီးအနာဂတ်မြန်မာပြည်မှာဒီမိုကရေစီရဖို့ကြိုးစားနေတဲ့သူအားလုံးကိုဆက်လက်ပံ့ပိုးသွားမယ့်အကြောင်းပြောကြားထားပါတယ်။ကြကြပီးစစ်မှုထမ်းစုဆောင်ရေးစစ်ကောင်စီအရှိန်မြင့်လှုပ်ဆောင်လာရီတရင်ကိုဆက်လက်ကြည့်ရအောင်ပါ။ကြံကာလအပြီးစစ်ကောင်စီကစစ်မှုထမ်းဖို့အင်အားစုဆောင်တာတွေကိုအရှိန်မြင့်လှုပ်ဆောင်လာနေပါတယ်။ရန်ကုန်တိုင်းမှာစစ်မှုထမ်းအပတ်စဉ်နှစ်အတွက်ဧပြီ18ရက်နေ့ကစတင်ကအုပ်ချုပ်ရေးအဖွဲ့တွေကစည်ရင်းတွေပြန်လည်ကောက်ယူနေတယ်လို့မြို့ခံတွေစီကနေသိရပါတယ်။ပြည်သူစစ်မှုထမ်းတင်တန်းအပတ်စဉ်နှစ်ကိုဧပြီလ25ရက်နဲ့26ရက်နေ့တွေမှာစတင်စည်ရင်ကောက်ယူရမယ်လို့စစ်ကောင်စီကညွှန်ကြားထားပေမဲ့စစ်ကောင်စီလက်အောက်ခံတွေကဧပြီလ18ရက်နေ့ကတည်းကစည်ရင်ကောက်ယူနေခြင်းလည်းဖြစ်ပါတယ်။ဧပြီလထဲမှာတပ်ဆိုင်ရာတိုင်းစစ်ဌာနချုပ်တွေအလိုက်နယ်မြေခံတင်တန်းကြောင်းအသီးသီးမှာစစ်တင်တန်းဖွင့်လှစ်တင်ကြားခဲ့တယ်လို့စစ်ကောင်စီလက်အောက်ခံသတင်းစာမှာဖော်ပြခဲ့ပါတယ်။စစ်ကောင်စီတပ်သားအဖြစ်စစ်မှုထမ်းဖို့ပထမအပတ်စဉ်အတွက်မတ်လ29ရက်မှာလူငယ်9000ကျော်ကိုခေါ်ဆောင်သွားပြီးနောက်ဒုတိယအကြိမ်အဖြစ်တပ်သားစုဆောင်ရန်မဲနိုင်ချင်းလူရွေးချယ်ခြင်းများပြုလုပ်လာနေတာဖြစ်ပါတယ်။အခုလိုတပ်သားအစ်ခေါ်ယူတာကိုအသက်18နှစ်ကနေ35နှစ်အတွင်းမှာရှိတဲ့အရွယ်ရောက်ပြီးသားလူငယ်အမျိုးသားတွေကိုနာမည်စည်ရင်းပြုစုကမဲနိုင်ခေါ်ယူနေတာလည်းဖြစ်ပါတယ်။ဤသူတွေအနေနဲ့တကြံမတိုင်ခင်ကတည်းကစစ်မှုထမ်းဖို့အတိပေးအကြောင်းကြားခံရတာတွေကြောင့်နေရက်ကထွက်ပြေးတင်းရှောင်တာတွေအဆုံးစီရင်တဲ့ဖြစ်ရက်တွေလည်းရှိခဲ့ပြီးလူမှုကွန်ရက်စာမျက်နှာမှာဝေဖန်မှုတွေများပြားခဲ့ပါတယ်စစ်မှုထမ်းဖို့အတွက်စစ်ကောင်စီကသူတို့လက်လန်းမီတဲ့မြို့တွေကနေစုဆောင်းထားတဲ့လူငယ်အရေးအတွက်ဟာ
နှစ်လအတွင်းစုစုပေါင်း 9,000 ဝန်းကျင်ရှိနေပြီလို့ဗမာရေးရနဲ့ပဋိပက္ခလေးလာရေးအဖွဲ့ BACS ရဲ့အစီရင်ခံစာမှာဖော်ပြထားပါတယ်။ April 13ရက်နေ့ရက်စွဲနဲ့ထုတ်ပြန်ခဲ့တဲ့ BACS ရဲ့အစီရင်ခံစာအရစစ်ကောင်စီအနေနဲ့တင်တန်းကျောင်းတွေနဲ့တင်တန်းကျောင်းအလိုက်ထားရှိမဲ့စစ်မှုထမ်းအရေးအတွက်တွေကိုတရားဝင်ထုတ်ပြောထားခြင်းမရှိပေမဲ့စစ်ကောင်စီဝါဒဖြန့် Telegram Channel တွေမှာဖော်ပြထားတဲ့ဓာတ်ပုံတွေအရ BACS ကတွက်ချက်ထားတာပါ။စစ်ကောင်ဆောင်ကဖေဖော်ဝါရီ10ရက်မှာလူတိုင်းစစ်မှုထမ်းရမယ့်ဥပဒေကိုလက်မှတ်ရေးထိုးခဲ့ပြီးမတ်လ29ရက်ကစတင်ကတင်တန်းကျောင်း15ကျောင်းမှာပထမအကြိမ်စစ်မှုထမ်းတင်တန်းကိုစတင်ဖွင့်လှစ်ခဲ့တာဖြစ်ပါတယ်။လက်ရှိစစ်မှုထမ်းဖို့စရင်ကောက်ခံတာကိုစစ်ကောင်စီလက်အောက်ခံရဲကြီးအုပ်ချုပ်ရေးမှူးတွေကတဆင့်ပြုလုပ်နေတာဖြစ်ပါတယ်။နိုင်ငံတော်စစ်မျက်နှာများစွာဖွင့်ထားရတဲ့စစ်ကောင်စီအနေနဲ့အာဏာသိမ်းမှု3နှစ်ကျော်လာတာနဲ့အတူစစ်သားတွေစုဆောင်းလို့မရတာတွေတိုက်ပွဲတွေအတွင်းစစ်သားပြုံးတိမှုများစွာကိုကြုံတွေ့လာရတာကြောင့်စစ်သားလိုအပ်ချက်အတွက်အခုလိုမျိုးအလင်းစလိုစစ်သားစုဆောင်မှုတွေလှုပ်ဆောင်လာနေတာလည်းဖြစ်ပါတယ်။မြဝတီမှာစစ်ကောင်စီတပ်တွေပြန်လည်ဝင်ရောက်ပြီးမျိုးဆောင်တပ်ခလာရ295စခန်းမှာစစ်ကောင်စီအလံပြန်တင်တဲ့တရင်ကိုဆက်လက်ရှုစားကြပါ။စစ်ကောင်စီတပ်ဖွဲ့ဝင်တချို့ကခလာရ295တပ်ရဲ့ဗဟိုကင်းဆိုတဲ့ဆိုင်းပုတ်ရှိကအလံတိုင်မှာKNU အလံကိုဖြုတ်ချပြီးမြန်မာအလံကိုလွှင့်တင်တဲ့ပုံတွေကိုစစ်တပ်ထောက်ခံသူတွေက Telegram Channel မှာ April 23ရက်ကအလင်းမြန်ဖြန့်ဝေခဲ့ကြပါတယ်။ဒါအပြင်စစ်တပ်ထောက်ခံသူတွေကကရင်နယ်ကြားစောင့်တပ် BGF ရဲ့အကူအညီနဲ့ခလာရ295တပ်စခန်းကိုပြန်လည်သိမ်းပိုက်နိုင်တာလို့ရေးသားဖော်ပြကြပါတယ်။စစ်ကောင်စီတပ်ချုပ်ဟာမြဝတီမြို့ဆောင်တပ်ခလာရ295မှာဝင်ရောက်တပ်ဆွဲထားပေမဲ့မြဝတီမြို့ကိုရာနှုန်းပြည့်ထိမ့်ချုပ်နိုင်ခြင်းမရှိသေးကြောင်းလည်းသိရပါဗျ။တိုင်းမြန်မာနယ်စပ်ကရင်ပြည်နယ်မြဝတီမြို့မှာစစ်ကောင်စီရဲ့မျိုးဆောင်တပ်ခလာရ295ကို KNLA PDF ပူးပေါင်းတပ်တွေကတိုက်ခိုက်ခဲ့ပြီးမြဝတီမြို့ကို April 17ရက်နေ့ကစပြီးဆယ်ရက်ကြာကြာထိမ့်ချုပ်ထားခဲ့ပြီးတဲ့နောက်စစ်ကောင်စီဘက်ကလည်းလေကြောင်းကနေအပြင်းထန်တိုက်ခိုက်ခဲ့တာပါ။ April 19ရက်နေ့ကစပြီးအပြန်အလှန်တိုက်ခိုက်မှုတွေနဲ့လေကြောင်းတိုက်ခိုက်မှုတွေကြောင့်၃ရက်အတွင်းအရတား၁၀ခန်းလောက်တေဆုံးခဲ့ရပါတယ်။အခုရက်ပိုင်းတွင်စစ်တပ်နဲ့ BGF ပူးပေါင်းတပ်တွေဟာမြဝတီမြို့ကနေတင်ငန်းညီနောင်ကျေးရွာအထိအာရှလမ်းသစ်လမ်းပိုင်းတစ်လျှောက်လုံခြုံရေးတုံ့ပြန်ချထားပြီးအာရှလမ်းပြန်ဖွင့်နိုင်မှုအတွက်ကရင်လက်နက်ကိုင်အဖွဲ့တွေနဲ့ညှိနှိုင်းတာတွေလှုပ်ဆောင်နေတယ်လို့လည်းသတင်းတွေထွက်နေပါတယ်။မြဝတီမြို့ကို April 17ရက်နေ့မှာ KNLA ဦးဆောင်တဲ့မဟာမိတ်တပ်များကတိုက်ခိုက်သိမ်းပိုက်ခဲ့ကြောင်း KNU ကတရားဝင်ကြေညာခဲ့ခြင်းဖြစ်ပါတယ်။လက်တလောမှာတော့ကရင်ပြည်နယ်မြဝတီမြို့မှာ KNLA ပူးပေါင်းတပ်များယာယီဆုတ်ခွာလိုက်ပြီးမြဝတီမြို့ကိုတက်လာတဲ့စစ်ကောင်စီရဲ့အောင်စီရစစ်ကူစစ်ကြောင်းများကိုပြက်ပြက်သားသားတိုက်ခိုက်ချိန်မုံနေပြီးစစ်ကောင်စီတန်ချက်ကားတွေစစ်တုံးကားတွေစစ်လက်နက်တွေကိုပူးပေါင်းတပ်တွေကရရှိခဲ့တယ်လို့KNU ကသတင်းထုတ်ပြန်ထားပါတယ်။ April 12ရက်နေ့ကတည်းကတက်လာတဲ့စစ်ကောင်စီတပ်တွေဟာမြဝတီမြို့ကိုအခုချိန်ထိတော့မတက်လာနိုင်သေးပါဘူး။စစ်ကောင်စီဘက်ကမြဝတီမြို့ကိုဘုံလုံးရေ150ကျော်နဲ့ကျဲချခဲ့ပေမဲ့မြဝတီမြို့ကိုပြန်လည်သိမ်းပိုက်နိုင်မဲ့တပ်ရင်အားတွေကတော့မြို့ကိုရောက်မလာနိုင်သေးပါဘူး။အပြန်အလှန်တိုက်ခိုက်မှုတွေပြင်းထန်ခဲ့တဲ့ဒီတိုက်ပွဲဟာရရှိဖြစ်နိုင်တယ်လို့ထင်မှတ်ဆိုရင်ခဲ့ကြပေမဲ့April 22ရက်မနက်ပိုင်းမှာရုတ်ချီရက်တန့်သွားခဲ့ပါတယ်။ကရင်နယ်ခြားဆောင်တပ်ကတော့လက်တလော့မှာနှစ်ဖက်စလုံးကိုအစဉ်ပြေအောင်ဆက်ဆံနေပြီးမြို့လုံးဂျုံရင်ကိုလက်နက်ကင်အင်အားတွေနဲ့နေရာယူထားကရွှေကုတ်ကိုမြို့သစ်ကျမသွားအောင်ပါနက်စွာကင်တွယ်နေတယ်လို့ဒေသခံတွေကဆိုပါတယ်။လက်တလော့မှာတော့ KNLA မဟာမိတ်တွေစုံမိုးသိမ်းပိုက်ထားတဲ့စစ်စခန်းနေရာတွေကို BGF နဲ့စစ်ကောင်စီတပ်ဖွဲ့ဝင်တွေနေရာပြန်ယူရန်တပ်ဆုပ်ပေးရခြင်းနဲ့ပတ်သက်ပြီးကရင်လက်နက်ကင်အဖွဲ့ခေါင်းဆောင်တွေနဲ့စစ်ဘက်ဆိုင်ရာတာဝန်ရှိသူတွေအပေါ်ဝေဖန်မှုတွေမြင့်တက်နေတာလည်းဖြစ်ပါတယ်။လက်ရှိမှာတော့စစ်ကောင်စီတပ်ကကော့ဂရိတ်၊ကျုံတိုး၊မြဝတီ၊ဝေါ်လီမြိုင်စတဲ့ဒေသကြီးနယ်တွေအတွင်းလေကြောင်းကဘုံကျဲတိုက်ခိုက်ခြင်း၊အတွဲလိုက်ပြရော့ကက်ဒုံးများပစ်ခတ်ခြင်း၊ဒရုန်းနဲ့ဘုံကျဲခြင်းများကြောင့်နေမီးလောင်ပျက်စီးမှုတွေနဲ့အရက်သားထိခိုက်တိုက်ဆုံမှုတွေဆက်လက်ဖြစ်ပွားနေတယ်လို့ဒေသခံတွေရဲ့ပြောပြချက်အရသိရပါတယ်။မြန်မာအရေးအာဆီယံမှာဆွေးနွေးဖို့အလှည့်ကျဥက္ကဋ္ဌလာအိုနိုင်ငံကိုထိုင်းဆိုပြတဲ့တရင်ကိုရှုစားရမှာပါမြန်မာနိုင်ငံတွင်ဖြစ်ပေါ်နေတဲ့ပဋိပက္ခတွေကိုဖြေရှင်းဖို့အတွက်
အာဆီယံအဖွဲ့အစည်းကအရေးပါတဲ့နိုင်ငံတွေနဲ့တွဲဆုံဆွေးနွေးကြဖို့အာဆီယံအလှည့်ကျဥက္ကဋ္ဌလာအိုနိုင်ငံကိုထိုင်းအစိုးရကအဆိုပြုထားတယ်လို့ထိုင်းနိုင်ငံကြားရေးဝန်ကြီးဌာနကဧပြီလ24ရက်နေ့မှာထုတ်ပြန်လိုက်ပါတယ်ကာလာရှိဖြစ်နေတဲ့ပြည်ပခန့်တွေကိုဖြည့်ရှင်ဖို့မလေးရှားလာအိုနဲ့အင်ဒိုနီးရှားနိုင်ငံတွေနဲ့တွဲဆုံဖို့အဆိုပြုထားတယ်လို့ထိုင်းနိုင်ငံကြားရေးဝန်ကြီးဌာနရဲ့ပြောရေးဆိုခွင့်ရှိသူနီကွန်ဒက်ဘယ်လန်ကူရာကပြောကြားထားပြီးအာဆီယံအဖွဲ့ဝင်ဘသူမဆိုပါဝင်နိုင်တယ်လို့ပြောလိုက်ပါတယ်။ထိုင်းနိုင်ငံကအင်ရှင်အဖြစ်လက်ခံကျင်းပလို့ရကြောင်းအဆိုပြုထားတဲ့ဒီအစည်းအဝေးပွဲကိုကျန်းအာဆီယံဖွဲ့ဝင်နိုင်ငံတွေတဲကစိတ်ဝင်စားသူဘသူမဆိုတက်နိုင်တယ်လို့ဆိုပါတယ်။မြမအရေးဖြည့်ရှင်ဖို့တွဲဆုံဆွေးနွေးပွဲတွေဖြစ်လာဖို့အတွက်ထိုင်းနိုင်ငံကဂျာဝင်ညှိနှိုင်းပေးဖို့အသင့်ရှိနေပြီးထိုင်းအစိုးရရဲ့အမျိုးသားလုံခြုံရေးကောင်စီကလည်းမြမနယ်စပ်ကတိုက်ပွဲအခြေအနေတွေကိုအမြဲမပြတ်စောင့်ကြည့်နေတယ်လို့ပြောပါတယ်။အရေးပါတဲ့မြမကုံသွေးရေးမြို့ဖြစ်တဲ့မြဝတီမြို့မှာတိုက်ပွဲတွေမြင့်တက်နေစဉ်မြမစစ်တပ်နဲ့တော်လန်ရေးတပ်ဖွဲ့တွေကြားငြိမ်းချမ်းရေးဆွေးနွေးမှုတွေကိုအကျိုးဆောင်ပေးဖို့အတွက်ထိုင်းနိုင်ငံကအစဉ်အသင့်ရှိတယ်လို့ထိုင်းဝန်ကြီးချုပ်ရဲ့အတွင်းအမှုချုပ်ကလည်းပြောကြားထားပါဗျ။ထိုင်းနဲ့မြန်မာနိုင်ငံကြားကုန်သွယ်ရေးအရာအရေးပါတဲ့မြဝတီမြို့ကို KNLA PDF အဖွဲ့တွေကအခုလအစောပိုင်းမှာတိုက်ခိုက်သိမ်းပိုက်ပြီးတဲ့နောက်နယ်စပ်ကုန်သွယ်ရေးတွေရပ်တန့်ခဲ့တဲ့အပြင်မြန်မာဘက်ကထောင်ထဲချီတဲ့ဒုက္ခသည်တွေဟာလည်းထိုင်းနိုင်ငံအတွင်းကိုထွက်ပြေးလာခဲ့ကြတာပါ။မြန်မာပြည်ဖက်ချန်းကတိုက်ပွဲတွေကြောင့်ထိုင်းနိုင်ငံကလည်းနေဆက်မှာလုံခြုံရေးတွေတိုးမြင့်ချတာခဲ့ပြီးပြည်ပခါတွေကိုတွဲဆုံဆွေးနွေးအပြေရှားကြဖို့အစောပိုင်းကတည်းကတိုက်တွန်းပြောဆိုနေခဲ့တာပါ။ဒါအပြင်နိုင်ငံကြားရေးဌာနကလည်းနိုင်ငံတကာနဲ့ဆက်သွယ်ရေးကိစ္စတွေကိုဆောင်ရွက်နေတယ်လို့လည်းထိုင်းနိုင်ငံကြားရေးဝန်ကြီးဌာနပြောရေးဆိုခွင့်ရှိသူကဧပြီလ23ရက်နေ့သတင်းစာရှင်းလင်းပွဲမှာပြောကြားထားပါတယ်။ထိုင်းနိုင်ငံဘန်ကောက်မှာကျင်းပနေတဲ့ထိုင်းအစိုးရကော်မတီရဲ့ပထမကြိမ်စည်းဝေးမှာထိုင်းနိုင်ငံရဲ့အချုပ်အခြာအာဏာနဲ့ထိုင်းပြည်သူတွေကိုအကာအကွယ်ပေးဖို့ထိုင်းပြည်ပေါ်မှာမြန်မာအစိုးရကိုစန့်ကျင်တဲ့လှုပ်ရှားမှုတွေကိုခွင့်မပြုဖို့နဲ့ဘယ်ဘက်ကမှခွဲခြားတဲ့ဆက်ဆံမှုမရှိဘဲလူ့ခွင့်ရေးစံနှုန်းတွေနဲ့အညီဆက်ဆံဖို့စတဲ့၃ချက်ကိုသဘောတူခဲ့ကြပါတယ်မြန်မာနယ်စပ်ကအကြမ်းဖက်မှုတွေချက်ချင်းရပ်တန့်ပြီးတွဲဆုံဆွေးနွေးဖို့အတွက်အာဆီယံနိုင်ငံကြားရေးဝန်ကြီးတွေကဧပြီလ18ရက်နေ့ကကြေညာချက်ထုတ်တိုက်တွန်းပြောကြားထားပါတယ်အာဆီယံရဲ့ထုတ်ပြန်ချက်မှာထိုင်းမြန်မာနယ်စပ်၊ကရင်ပြည်နယ်၊မြဝတီမြို့နယ်၊ရခိုင်ပြည်နယ်မှာအကြမ်းဖက်မှုတွေမြင့်တက်လာတဲ့အပေါ်အထူးစိုးရိမ်ပူပန်တယ်လို့ဖော်ပြထားပါတယ်။ဒါကြောင့်မြန်မာနိုင်ငံကတပ်ဆိုင်သူအလုံးအကြမ်းဖက်မှုတွေချက်ချင်းရပ်တန့်ဖို့နိုင်ငံတကာလူသားချင်းစာနာမှုဆိုင်ရာဥပဒေတွေကိုလိုက်နာဖို့အရက်သားတွေရဲ့လုံခြုံရေးအတွက်လိုအပ်တဲ့အစီအမံအလုံးကိုလိုက်နာဖော်ဆောင်မှုအတွက်အာဆီယံနိုင်ငံကြားရေးဝန်ကြီးတွေကတိုက်တွန်းထားတာပါ။မြန်မာနိုင်ငံမှာအကြမ်းဖက်မှုတွေချက်ချင်းရပ်တန့်ပြီးတွဲဆုံဆွေးနွေးဖို့အတွက်တရုတ်ထိုင်းနဲ့အာဆီယံအသင်းကတိုက်တွန်းနေပေမယ့်မြန်မာနိုင်ငံရဲ့လက်ရှိအခြေအနေတွေကဆွေးနွေးဖို့နောက်ကျသွားပြီလို့နိုင်ငံရေးအကဲခတ်တွေကသုံးသပ်ပြောကြားထားပါတယ်။အာဆီယံရဲ့ဘုံသဘောတူညီချက်၅ရပ်ကိုအကောင့်ထဲမပေါ်တဲ့စစ်ကောင်စီကိုအရေးယူဆောင်ရွက်မဲ့အစီအစဉ်တွေမရှိတာကြောင့်အာဆီယံရဲ့မြန်မာအရေးဂျိုပန်မှုဟာထိရောက်မှုမရှိဘူးလို့နိုင်ငံရေးလေးလာသုံးသပ်သူတွေကထောက်ပြဝေဖန်နေကြတာဖြစ်ပါတယ်။အခုတော့တပတ်အတွင်းထုတ်လွှင့်ခဲ့တဲ့နိုင်ငံတကာသတင်းတွေထဲကစိတ်ဝင်စားဖွယ်တဲ့အရေးကြီးသတင်းတွေကိုရွေးချယ်ပြီးပြန်လည်တင်ဆက်ပေးပါမယ်။နိုင်ငံတကာသတင်းတွေကိုတော့ကိုနွေဦးမောင်ကတင်ဆက်ပေးသွားမှာပါ။ဆီးရီးယားမှာရှိတဲ့အမေရိကန်ဦးဆောင်တဲ့မဟာမိတ်စခန်းကိုအီရတ်ကနေဒုံးကျည်တွေနဲ့ပစ်ခတ်တဲ့သတင်းကိုကြည့်ရအောင်ပါ။ဆီးရီးယားရှိအမေရိကန်ဦးဆောင်တဲ့ညွန်ပေါင်းအဖွဲ့တရှိရာတပ်စခန်းတစ်ခုကိုအီရတ်နိုင်ငံမြောက်ပိုင်းကနေတနင်္ဂနွေနေ့နှောင်းပိုင်းကဒုံးကျည်တွေနဲ့ပစ်ခတ်ခဲ့ကြောင်းအီရတ်လုံခြုံရေးတပ်ဖွဲ့ကပြောပါရယ်ဒီတိုက်ခိုက်မှုအပေါ်ချက်ချင်းအရေးယူတုံ့ပြန်ခဲ့တဲ့အီရတ်တပ်ဖွဲ့တွေဟာမြောက်ပိုင်းနင်နီဘက်ပြည်နယ်မှာရှာဖွေရှင်းလင်းမှုစစ်ဆင်ရေးတရက်ကိုစတင်ခဲ့ရာတိုက်ခိုက်ရာမှာအသုံးပြုခဲ့တဲ့ယင်းတွေကိုတွေ့ရှိခဲ့ကြောင်းထုတ်ပြန်ချက်မှာဖော်ပြထားပါရယ်ဒါဟာသတင်းပတ်ပေါင်းများစွာအတွင်းညွန့်ပေါင်းတပ်ဖွဲ့တွေကိုပထမဆုံးတိုက်ခိုက်မှုဖြစ်ပါရယ်ဂါဇာစစ်ပွဲကြောင့်တင်းမာမှုတွေမြင့်တက်နေတဲ့အချိန်မှာအစ္စလာမစ်သမ္မတနိုင်ငံရဲ့ဒရုန်းတွေနဲ့တိုက်ခိုက်မှုကိုဣသရေလ်ဘင်ကတုံ့ပြန်ခဲ့ပြီးရပ်ပိုင်းအကြမှာအခုလိုတိုက်ခိုက်မှုထွက်ပေါ်လာခဲ့တာဖြစ်ပါတယ်။ဆီးရီးယားနယ်မြေရဲ့အလေပိုချက်မှာရှိတဲ့နိုင်ငံတကာညွန့်ပေါင်းတပ်စခန်းကိုအကြမ်းဖက်အဖွဲ့တွေကည9နာရီမိနစ်50ဝန်းကျင်မှာဒုံးကျည်တွေနဲ့ပြစ်မှတ်ထားတိုက်ခိုက်ခဲ့တာဖြစ်ကြောင်းအီရတ်လုံခြုံရေးတပ်ဖွဲ့ရဲ့ထုတ်ပြန်ချက်မှာစွပ်စွဲထားပါတယ်။ယူကရိန်းကိုဒုတိယမြောက်အာဖဂန်နစ္စတန်အဖြစ်ခံမှာမဟုတ်ကြောင်းအမေရိကန်ကပံ့ပိုးမှုတွေနဲ့ပြတ်သားလိုက်တာဖြစ်တယ်လို့ဇီလန်စကီပြောရတဲ့သတင်းကိုတင်ဆက်ပေးပါမယ်။4 priority ဘာနဲ့ကလူချီ
Sugre and Kala Shija now nini de Aguni Dola Chose Billion Yarajao, Alodoya Sumpia Chaga, Sugrengo, Duria Afghanistan, Pyakama Mohojao, American Piadalaida Pchedelo, Tamda Bulu Dima Zelenskiga, Denenguniga Jojalai Bari, Moscow yet Jujo, Wyamu, Nanejo, Jama, Russia, Tedugo, Donlamo, Yunganiare, Sugre and now nini de Cin, Siway, Aguni, Miabiago, Emuroga, Seniniga, Tipule Bari. Diguniga, Ugrango, Akonzebi, Duria, Afghanistan, Chikamam Hojao, Kaimare, Chepyamudku, Rashago, Bibu Lida, Chedelo, Zelenskiga, NBC Net, Interview Map, Joja Gavari, Merganga, Ugraine, Dushinebi, Ugraine, Nanganarine, Kababoga, Democracy Go, Druk Gagwe, Tamavalo, Duga Sepjoare, She Crab Girls. Anya Wajito Modiga, Mesre COE, Mekong Adre, Muslim Nego Pimat Tigerjaw, a Daikan party, Dinari Tringo, Seller Shuzaza Bashi. Hindu Muda Wari Wenjijo, Narendra Modiha, Mesre COE, Mekong Adre, Muslim Bada Wenego, Yamyang Tenem Pimat Tigerjaw, Anya Diga, Daikan partyga, Juga Boy Commission, Ibrahim Nasanaya Tanela Niga, Dinjali Bari, Kabalu, Miazo Nangama. ဖွဲ့စည်းပုံအရပါသာရေးလွှမ်းမိုးမှုကင်းတဲ့နိုင်ငံရေးကိုပြဋ္ဌာန်းထားပြီးရွေးကောက်ပွဲအတွက်လူထုခန်းစားချက်အပေါ်အခြေခံမဲဆွယ်စည်းရုံးမှုကိုတားမြစ်ထားပါတယ်။မော်ဒီရဲ့တင်းမာတဲ့ဟိန္ဒူပထမနိုင်ငံရေးမူဝါဒဟာသူ့ရဲ့ရွေးကောက်ပွဲမဲဆွယ်မှုရဲ့အဓိကအစိပ်အပိုင်းဖြစ်ပြီးအိန္ဒိယရဲ့မွတ်စလင်ဥယျာဉ်တန်းနေရာကိုပြစ်ပယ်ထားတယ်လို့အတိုက်ခံတွေကဆွတ်ဆွဲထားပါတ
ဒီရဲ့စာမျက်နှာ86မျက်နှာပါရွေးကောက်ပွဲကြေညာစာတမ်းအတွင်ဟိန္ဒူဆိုတဲ့စကားလုံးတစ်လုံးမှမပါရှောင်ရှားခဲ့ပါတယ်ရွေးကောက်ပွဲကော်မရှင်နဲ့တိုင်ကြားချက်အတွင်ကွန်ကရက်ပါတီရဲ့အန်ဒီရရှိတဲ့အငင်းပွားပွဲရာမှတ်ချက်တွေကဘာသာရေးအတိုင်းအဝန်တစ်ခုကိုပြင့်မှတ်ထားပြီးရွေးကောက်ပွဲဥပဒေများကိုပြောင်ပြောင်တင်းတင်းချိုးဖောက်လိုက်တာဖြစ်ကြောင်းပြောဆိုထားပါတယ်ကင်ဂျွန်ဝမ်ကြီးချက်ပြီးမြောက်ကိုရီးယားကပထမဆုံးနျူကလ িয়ার စစ်ရေးလေ့ကျင့်မှုပြုလုပ်တဲ့သတင်းကိုတင်ဆက်ပေးသွားမှာပါယူဆကြပါရှင်မြောက်ကိုရီးယားခေါင်းဆောင်ကင်ဂျွန်ဝမ်ဟာရန်သူတွေကိုသတိပေးချက်အဖြစ်နျူကလ িয়ার တံပြန်တိုက်ခိုက်မှုကိုသတင်းတူလှုပ်ဆောင်ခဲ့တဲ့နိုင်ငံရဲ့ပထမဆုံးနျူကလ িয়ার စစ်ရေးလေ့ကျင့်မှုတရက်ကိုကိုတိုင်ကြီးချက်ခဲ့ကြောင်းနိုင်ငံပိုင် KCNA သတင်းမှာဧပြီလ23ရက်အင်္ဂါနေ့ကဖော်ပြခဲ့ပါတယ်ဒီစီရေးလေ့ကျင့်မှုအတွင်းမြောက်ကိုရီးယားရဲ့နျူကလ িয়ার လက်နက်များစီမံခန့်ခွဲမှုစနစ်ကိုပထမဆုံးအကြိမ်ပြသခဲ့ကြောင်းသတင်းမှာဖော်ပြထားပြီးနျူကလ িয়ার လက်နက်နိုင်ငံရဲ့ပေါင်းစပ်ထိန်းချုပ်မှုစနစ်ဖြစ်ကြောင်းထည့်သွင်းပြောကြားခဲ့ပါတယ်။အဆိုပါစီရေးလေ့ကျင့်မှုပြုလုပ်ခဲ့တဲ့ဆိုတဲ့တနင်္လာနေ့မှာမြောက်ကိုရီးယားဘက်ကတာရိုပစ်ပယ်ထိန်းဒုံးကျည်အများပြားပြစ်လွှတ်ခဲ့ကြောင်းဆိုးစစ်တပ်ကကြေညာထားပြီးတိုကျိုကလည်းပြစ်လွှတ်မှုကိုအတည်ပြုခဲ့ပါတယ်။ဒုံးကျည်တွေဟာ352ကီလိုမီတာအကွာရှိကျွန်းတစ်ခုပေါ်ကပြစ်မှတ်တွေကိုထိမှန်ခဲ့ပြီးရလက်အပေါ်ကျင်းတဲ့အားရကြောင့်လည်းကိုရီးယားရဲ့ကိုပိုင်နီးဗျူဟာမြောက်နျူကလ িয়ার တိုက်ခိုက်မှုကိုမြှင့်တင်နိုင်ခဲ့တာဖြစ်ကြောင်းကင်ဂျွန်အန်ကပြောပါတယ်။အခုတော့တပတ်အတွင်းထုတ်လွှင့်ခဲ့တဲ့စီးပွားရေးသတင်းတွေကဇင်ဝင်စားဖွင့်တဲ့အရေးကြီးသတင်းတွေကိုရွေးချယ်ပြီးတော့ပြန်လည်တင်ဆက်လိုပါတယ်။စီးပွားရေးသတင်းတွေကိုတော့မရွှေကြီးကတင်ဆက်ပေးမှာပါ။အိန္ဒိယမြန်မာနယ်စပ်အမှတ်1ကုန်သွယ်ရေးလမ်းကြောင်းအကန့်အသတ်မရှိပိတ်တော့မဲ့တဲ့မှာအိန္ဒိယမြန်မာအမှတ်1နယ်စပ်ကုန်သွယ်ရေးစခန်းတည်ရှိတဲ့ရိတ်ဆိုခေါ်တာချစ်ကြည်ရေးတံတားကိုလာမယ့်မေလ1ရက်နေ့မှာအကန့်အသတ်မရှိလုံးဝပိတ်တော့မယ်လို့ဒေသခံတွေထံကနေသိရပါဗျ။အိန္ဒိယနိုင်ငံမှာပြည်သူ့လွတ်တော်ရွေးကောက်ပွဲပြုလုပ်ခဲ့တဲ့အတွက်ဧပြီလ19ရက်နေ့ကနေစကအိန္ဒိယမြန်မာနယ်စပ်ဖြတ်ကျော်ဝင်ထွက်သွားလာခွင့်ကိုဧပြီလ20ရက်နေ့မွန်းလွဲတနားရီမှာအိန္ဒိယအာတန်ရိုင်ဖယ်ကပြန်လည်ဖွင့်ပေးလိုက်ကြောင်းသိရပါဗျ။ဧပြီလ18ရက်နေ့ကအသွာအလာကိုစတင်ကန့်သတ်ခဲ့ပြီးဧပြီလ19ရက်နေ့ညနေ 9:00 နာရီလောက်မှာအိန္ဒိယဗဟိုအစိုးရရဲ့လမ်းညွှန်မှုနဲ့အာတန်ရိုင်ဖယ်တပ်ဖွဲ့ကကုန်သွယ်ရေးကိုရလူသွာလာကိုပါအားလုံးပိတ်လိုက်တာဖြစ်ပါတယ်။ဧပြီလ20ရက်နေ့ကမြန်မာအိန္ဒိယနယ်စပ်ဖြတ်ကျော်ဝင်ထွက်သွားလာခွင့်ကိုပြန်လည်ဖွင့်ပေးလိုက်ပေမဲ့လေရခိုင်ပုံမှန်အတိုင်းဝင်ထွက်သွားလာခွင့်မရတော့ပဲအကန့်အသတ်နဲ့သာသွားလာခွင့်ရရှိတော့တာပါအဆိုပါအိန္ဒိယမြန်မာနယ်စပ်ဖြတ်ကျော်ဝင်ထွက်သွားလာခွင့်ကိုလာမယ့်မေလ1ရက်နေ့ကနေစပြီးအကန့်အသတ်မရှိလုံးဝပိတ်သိမ်းတော့မှာဖြစ်ပြီးမြန်မာပြည်ဘက်ကမြည်သူများရိတ်ဆိုခေါ်တာနယ်စပ်တံတားကိုဖြတ်ကျော်ပြီးအိန္ဒိယဘက်ကိုသွားလာခွင့်ရတော့မှာမဟုတ်ဘူးလို့သိရပါတယ်ချင်းပြည်နယ်ကဒေသခံတွေဟာအိန္ဒိယဘက်ကတင်သွင်းတဲ့ကုန်ပစ္စည်းတွေကိုသာအဓိကဝယ်ယူအသုံးပြုနေရတာဖြစ်တဲ့အတွက်အခုလိုဂိတ်ကိုပိတ်လိုက်တာကြောင့်ကုန်ပစ္စည်းဝယ်ယူဖို့အခက်အခဲရှိလာနိုင်တယ်လို့ဒေသခံတွေကပြောပါရယ်
လွတ်လပ်စွာနေဆက်ဖြတ်သန်းသွားလာခွင့် FMR ကိုလည်းအိန္ဒိယဗဟိုအစိုးရကဖြတ်သိမ်းဖို့တရားဝင်ကြေညာထားပါတယ်။လွတ်မြောက်နယ်မြေဖြစ်တဲ့ Recorder မြို့မှာချင်းပြည်နယ်အတွင်းနဲ့စကိုင်းတိုင်းကလေးမြို့နယ်ကပြည်သူတွေတွားရောက်စစ်ဘေးရှောင်နေကြရပြီးနေဆက်တံတားကိုအိန္ဒိယကပိတ်ပင်ထားတဲ့အတွက်စစ်ဘေးရှောင်တွေရဲ့စားတောက်ရေးနဲ့နေဆက်ကုန်သွယ်ရေးအတွက်စိုးရိမ်စရာအခြေအနေဖြစ်တယ်လို့ဒေသခံတွေကဆိုပါတယ်။ချင်းပြည်နယ်ဖလန်းမြို့နယ် Recorder မြို့ကို2023ခုနှစ်နိုဝင်ဘာလ14ရက်နေ့မှာချင်းကာကွယ်ရေးပူးပေါင်းတပ်ဖွဲ့တွေကတိုက်ခိုက်သိမ်းယူထားပြီးပြည်သူ့အုပ်ချုပ်ရေးလဲပတ်နေတာပဲဖြစ်ပါတယ်။လက်ရှိအာတန်ရိုင်ဖယ်တပ်ဖွဲ့ဝင်တွေဟာအိန္ဒိယမြန်မာနယ်စပ်တခြားရှိမြန်မာဗတ်ချန်းကဝင်ရောက်လာနိုင်တဲ့နေရာတွေမှာလုံခြုံရေးအမြဲစောင့်ကြည့်ထားပြီးတင်းကျပ်ထားတာပဲဖြစ်ပါတယ်။ဆရာနာသိမ်းပြီးတဲ့နောက်ပိုင်းလုတ်သားရှာပါမှုကြုံတွေ့နေရပေးကလေးလုတ်သားအသုံးပြုမှုပုံများလာတဲ့တဲ့င်းကိုရှုစားကြပါရှင်။ဆရာနာသိမ်းပြီးနောက်ပိုင်းစီးပွားရေးလုပ်ငန်းကြဆင်းတာတွေအခြေခံလိုအားကနေပါတာနဲ့စစ်မှုထမ်းဥပဒေရဲ့နောက်ဆက်တွဲမလုံခြုံမှုတွေကြောင့်ပြည်တွင်းစီးပွားရေးလုပ်ငန်းတွေမှာလုတ်သားရှာပါလာတဲ့အခြေအနေတွေဖြစ်ပေါ်နေပြီးတနိုင်တပိုင်းလုပ်ငန်းတွေသာမကအကြီးစားလုပ်ငန်းတွေမှာပါလုတ်သားရှာပါမှုကြုံတွေ့နေရပါတယ်။ပြည်တွင်းမှာအလုပ်လုပ်နိုင်တဲ့အရွယ်လူငယ်လူရွယ်တွေဟာပြပထွက်ခွာအလုပ်လုပ်ဖို့ကိုပုံမိုရွေးချယ်လာကြတာကြောင့်လုတ်သားအင်အားရှာပါလာပြီးလုပ်ငန်းခွင်တွေမှာကလေးလုတ်သားတွေအရင်ကထက်ပိုသုံးလာနေကြတာဖြစ်ပါတယ်။စက်ရုံအလုပ်ရုံလုပ်ငန်းတွေမှာရောတနိုင်တပိုင်းစီးပွားရေးလုပ်ငန်းတွေမှာပါလုတ်သားတစ်တွေအတွက်အခြေခံလိုအားကနည်းပါတာကြောင့်လည်းလစ်လက်သွားတဲ့လူဟောင်းနေရာကိုအစားထိုးဖို့လုတ်သားတစ်တွေရှာပါတဲ့အခြေအနေနဲ့ရင်ဆိုင်နေကြရတာဖြစ်ပါတယ်။ပြည်တွင်းမှာကလေးလုတ်သားအသုံးပြုတာကအရင်ကတည်းကရှိနေတာဖြစ်ပြီးလက်ရှိမှာတော့လုတ်သားအင်အားရှာပါတာနဲ့စီးပွားရေးအကျက်တဲတွေကြောင့်ပုံများလာတာဖြစ်တယ်လို့လုပ်ငန်းရှင်တချို့ကယူဆကြပါတယ်။ပြည်တွင်းမှာသတ်မှတ်ထားတဲ့အ ਨੇ ဆုံးအခကျင်းငွေနှုန်းထားဟာခေကာလာနဲ့ကိုင်ညီမှုမရှိတာကြောင့်အလုသမားတွေဟာစားဝတ်နေရေးပုံမှုခက်ခဲလာနေတာဖြစ်ပါတယ်။ကလေးလုသားတွေကိုနိုင်ငံအတွင်းကစားတောက်ကုန်လုပ်ငန်း၊စောက်လုပ်ရေးလုပ်ငန်း၊အိမ်အကူ၊စိုက်ပျိုးရေးလုပ်ငန်းနဲ့တနိုင်တပိုင်းလုပ်ငန်းငယ်တွေမှာအများဆုံးအသုံးပြုနေကြရပါတယ်။2023ခုနှစ်စွန်လကILOရဲ့ထုတ်ပြန်ချက်မှာရန်ကုန်တိုင်းဒေသကြီး၊အေရဝတီတိုင်းဒေသကြီးနဲ့ကရင်ပြည်နယ်တို့မှာကလေးအလုသမားအများအပြားကိုတွေ့ရပြီးပြည်ဆောင်မေးမြန်းမှုတွေအရာအလုံးလုံးကိုင်သူကလေးတငယ်80ရာခိုင်နှုန်းကျော်ကမိသားစုငွေရေးကြေးရေးအခက်အခဲတွေကြောင့်အလုံးလုံးကိုင်နေရတာဖြစ်တယ်လို့ဖော်ပြထားပါတယ်။လက်ရှိရန်ကုန်မြို့ကစက်ရုံတွေမှာအသက်မပြည့်သေးတဲ့ကလေးလူသားတွေကိုနေစားလူသားအဖြစ်ခိုင်းစေစေပြီးအ ਨੇ ဆုံးအခကျင်းငွေအောက်လျှော်ပေးတာအချိန်ပိုလောက်ခမပေးပဲတန်မှန်အလုပ်ချိန်ထက်ခိုင်းစေပြီးလုံအောင်အမျက်ထုတ်တာတွေရှိနေတယ်လို့သိရပါတယ်။မြန်မာနိုင်ငံမှာကလေးလုတ်သားတစ်တသက်မှတသန်းကျော်ရှိတယ်လို့2015ခုနှစ်သကောင်စီရင်အရသိရပြီးလက်ရှိမှာကလေးလုတ်သားအခွင့်အရေးချိုးဖောက်ခံရတာတွေလည်းအများအများရှိနေပါတယ်။ကုန်သွယ်စခန်းတွေကိုဆုံးရှုံးခဲ့ရပြီးတဲ့နောက်အခက်အခဲအချို့ဖြစ်ပေါ်နေကြောင်းစစ်ကောင်းဆောင်ပြောရတဲ့တဲ့မှာကုန်စီစီးဆင်းမှုတွေနှောင့်နှေးပိတ်ဆို့အောင်ဆောင်ရွက်နေတာတွေကြောင့်အခက်အခဲအချို့ဖြစ်ပေါ်နေတယ်လို့စစ်ကောင်းဆောင်ကဧပြီလ22ရက်နေ့ကပြုလုပ်ခဲ့တဲ့အစည်းအဝေးမှာထုတ်ဖော်ပြောဆိုလာပါတယ်။စီးပွားရေးအရပိတ်ဆို့ခြင်း၊ကုန်သွယ်ရေးလမ်းကြောင်းတွေကိုပိတ်ဆို့ခြင်းနဲ့ကုန်စီစီးဆင်းမှုနှောင့်နှေးပိတ်ဆို့ခြင်းတွေကိုကျော်လွှားနိုင်မယ်ဆိုရင်တော့ကုန်သွယ်မှုတွေကောင်းမွန်လာမယ်လို့ပြောပါရတယ်။တစ်ဖက်မှာလည်းနိုင်ငံစီးပွားရေးတိုးတက်လာနိုင်မှာဖြစ်ပြီးနိုင်ငံတစ်နိုင်ငံအနေနဲ့ထိုက်တဲ့ငွေကြေးတန်ဖိုးမှာတည်ငြိမ်နေဖို့လိုအပ်တယ်လို့ဆက်ပြောပါရတယ်။နေဆက်ကုန်သွယ်ရေးပမာဏရဲ့25ရာခိုင်နှုန်းအထိပို့ကုန်သွင်းကုန်လုပ်ငန်းတွေဆောင်ရွက်နေတဲ့မြောက်ရီကုန်သွယ်ရေးလမ်းကြောင်းကလက်ရှိမှာတိုက်ပွဲတွေကြောင့်ကုန်သွယ်မှုရနာထားရပါတယ်။စစ်ကောင်စီရဲ့ကုန်သွယ်ရေးဦးစီးဌာနကတော့ရန်ကုန်ကော့တောင်ရနောင်းလမ်းကြောင်းနဲ့ကဲယူရန်စိတ်ကန်းတွေကနေကွန်တိန်နာစနစ်နဲ့ကုန်သွယ်မှုဆောင်ရွက်ခွင့်ပြုမယ်လို့အတည်ပြုထားပါတယ်။တိုင်းရင်းသားတော်လှန်ရေးတပ်ဖွဲ့တွေကအကြီးအကျယ်ထိုးစစ်ဆင်တိုက်ခိုက်ခဲ့တာကြောင့်စစ်ကောင်စီဟာအိနီးချင်းနိုင်ငံတွေနဲ့ကုန်သွယ်မှုပြုလုပ်ရမှာနေဆက်ကုန်သွယ်ရေးစခန်း6ခုထပ်မင်းဲကိုပြီးခဲ့တဲ့နှစ်ကုန်ပိုင်းကနေစတင်ပြီးလက်လွတ်ဆုံးရှုံးခဲ့ရတာဖြစ်ပါတယ်။တရုတ်နယ်စပ်မှာရှိတဲ့ကုန်သွယ်ရေးစခန်းတွေဖြစ်ကြတဲ့မူဆေ105မိုင်ကိုမြောက်ပိုင်းမဟာမိတ်၊လွယ်ချေကိုကချင်တက် KIA နဲ့ချင်းရွှေဟော်ကိုကိုကန်တက် MNDAA တို့ကတိုက်ယူထားတာဖြစ်ပါတယ်။အလားတူထိုင်းနယ်စပ်မှာရှိတဲ့ကုန်သွယ်ရေးစခန်းတွေဖြစ်ကြတဲ့မဲဆဲကိုကရင်နီတော်လန်ရေးတက်မြောက်ရီကို KNU နဲ့မဟာမိတ်တွေအိန္ဒိယနယ်စပ်ရှိရိတ်နယ်စပ်ကုန်သွယ်ရေးစခန်းကိုစင်တ CNA တို့ကတင်ပိုက်ထားတာဖြစ်ပါတယ်ဒီစခန်း6ခုရဲ့
2023-2024 ဘဏ္ဍာနှစ်အတွင်းကုန်သွယ်မှုတန်ဖိုးဟာအမေရိကန်ဒေါ်လာ4ဘီလီယံကျော်ရှိနေကြောင်းစစ်ကောင်စီလက်အောက်ခံစီးပွားရေးနဲ့ကုသရောင်းဝယ်ရေးဝန်ကြီးဌာနရဲ့စီးရင်တွေအရသိရပါဗျ။အဆိုပါပမာဏဟာကာလတူအတွင်းနေဆက်ထွက်ပေါက်အလုံးရဲ့ကုန်သွယ်မှုတန်ဖိုးဒေါ်လာ 9.9 ဘီလီယံကျော်ရဲ့52ရာခိုင်နှုန်းဖြစ်ပါတယ်။2022-2023ဘဏ္ဍာနှစ်မှာနေဆက်အလုံးရဲ့စုစုပေါင်းကုန်သွယ်မှုဟာအမေရိကန်ဒေါ်လာ 8,383.28 တန်ရှိခဲ့ပြီး 2023-2024 ဘဏ္ဍာနှစ်မှာဒေါ်လာ 9,588.83 တန်ပဲရှိခဲ့တာကြောင့်ဒေါ်လာ 964.53 တန်ရောကျသွားခဲ့ပါတယ်။ကုန်သွယ်မှုလမ်းကြောင်းတွေမှာတိုက်ပွဲတွေဖြစ်ပွားနေတာကြောင့်ကုန်သည်တွေကပင်လယ်ရေကြောင်းကုန်သွယ်မှုကိုအားပြုလာနေကြကြောင်းကုန်သည်ဆက်မှုအသင်းချုပ် UMSCCI ကပြောကြားထားပါတယ်။နေဆက်ကုန်သွယ်မှုကတောင်းကနှင်းဖြစ်နေတဲ့အခြေအနေကြောင့်အသေးစားနဲ့အလက်စားလုပ်ငန်းတွေထိခိုက်မှုရှိသလိုသွင်းကုန်ပြတ်တောက်လာကြောင်းအိနီချင်းကုန်သွယ်ဘက်နိုင်ငံတွေကိုလည်းထိခိုက်မှုကြီးမားစေကြောင်းကုန်သည်တွေကပြောပါရယ်မြန်မာနဲ့ထိုင်းနယ်စပ်မှာတော့မြောက်ရီတာချီလိကောတောင်ဘေးထီကီမောတောင်နဲ့မဲဆက်နယ်စပ်ကုန်သွယ်ရေးစခန်း9ခုရှိပါရယ်ထိုင်းနယ်စပ်ကုန်သွယ်ရေးမှာအရေးပါဆုံးမြို့ဖြစ်တဲ့ကရင်ပြည်နယ်မြောက်ရီမြို့မှာရှိတဲ့စစ်စခန်းတွေကိုအခုဧပြီလဆန်းပိုင်းမှာတိုင်းနာဒေါ်လာရေးဖွဲ့ကရင်မျိုးသားစီယုံ KNU ရဲ့တပ်တွေကတိုက်ခိုက်ခါမြို့ကိုစုမှုထားတာဖြစ်ပါတယ်။စစ်ကောင်စီထိန်းချုပ်ထားဆဲဖြစ်တဲ့အခြားကုန်သွယ်ရေးလမ်းကြောင်းတွေမှာလည်းတိုက်ပွဲတွေမကြာခဏဆုံးသလိုဖြစ်ပွားနေတာကြောင့်ကုန်သွယ်မှုပြတ်တောင်နေတာဖြစ်ပါတယ်။ကုန်သွယ်ရေးဂိတ်တွေကိုဆုံရှုံသွားရပြီးနောက်လမ်းကြောင်းပြောင်းလဲကုန်သွယ်ဖို့စီးပွားကူတန်းကညွှန်ကြားထားပါတယ်။နေဆက်ထွက်ပေါက်တွေပြတ်တောက်သွားချိန်ပို့ကုန်တိုးမြင့်ဖို့နဲ့သွင်းကုန်တွေတိုးမြင့်တင်သွင်းနိုင်ဖို့ကုန်တက်တာတင်သင်းမော်တွေတိုးချက်ပြည့်စွဲသွားမှာဖြစ်ပြီးအခုလမှာကုန်တက်တာတင်သင်းမော်အစည်းအရေး90အထိပြည့်စွဲသွားဖို့ရှိတယ်လို့မြမစိတ်ကန်းအာနာပိုင်ကကြေညာထားပါတယ်။ထိုင်းနိုင်ငံကို MOU မြမအလုပ်သမားများကိုလေးချောင်းနဲ့စိတ်လှုံ့မှုစတင်တဲ့သတင်းကိုတင်ဆက်ပေးပါရမယ်။ထိုင်းနိုင်ငံသို့ MOU မြမအလုပ်သမားစိတ်လှုံ့မှုကိုလောင်မဲဧပြီလ29ရက်နေ့ကနေစပြီးလေချောင်းနဲ့ဆေးလွတ်မှုစတင်မယ်လို့ထိုင်းနိုင်ငံကိုတရားဝင်လုံသားဆေးလွတ်နေတဲ့ license ရအေဂျင်စီတွေထံကလည်းသိရပါဗျ။ MOU မြန်မာလုံသမားတွေကိုမြောက်ရီမဲဆောင်နဲ့ကော်တောင်ရနောင်းတို့ကနေရခင်ကဆေးလွတ်ခဲ့ပြီးလာမယ့်ဧပြီလ29ရက်နေ့ကနေစတင်ကရန်ကုန်လေစိတ်ကနေထိုင်းနိုင်ငံတွန်းမောင်းလေစိတ်ကိုစတင်ဆေးလွတ်တော်မယ်လို့ဆိုပါရယ်။လေချောင်းခီးနဲ့ဆေးလွတ်မှုကိုထိုင်းမြန်မာတာဝန်ရှိသူတွေဆွေးနွေးညှိနှိုင်းမှုတွေလှုံ့ဆော်ခဲ့တာကြာပြီးဖြစ်ပေမဲ့ဆေးလွတ်နိုင်ဖို့အတွက်ပြင်ဆင်နေရတာကြောင့်လာမယ့်ဧပြီလ29ရက်မှသာစတင်ဆေးလွတ်မှာဖြစ်တယ်လို့ဆိုပါရယ်အလုတ္တမဥယေပေါ်မူတည်ပြီးတရက်ကိုအယောက်400အထိဆေးလွတ်နိုင်အောင်စီစဉ်ထားကလိုအပ်ပါကလေချောင်းတိုးချက်ပြည့်စွဲသွားဖို့အတွက်ကိုလည်းစီစဉ်ထားတယ်လို့သိရပါရယ်ကုန်ကြစရိတ်အနေနဲ့ကုန်းလန့်နဲ့ရှင်ရင်တော့လေချောင်းလန့်နဲ့သွားရောက်မယ်ဆိုပါကခရီးစဉ်အနည်းငယ်ပိုမိုကုန်ကြနိုင်ကြောင်းလည်းသိရပါရယ်ထိုင်းနိုင်ငံကို MOU မြန်မာလုပ်သားဆေးလွတ်မှုကိုရခိုင်ကမြောက်ရီမဲဆောက်ကနေတစဉ်တရက်ကိုအယောက်900ကနေ800အထိဆေးလွတ်နေရတယ်လို့သိရပါဗျ။မြောက်ရီမဲဆောက်လမ်းကြောင်းကိုတိုက်ပွဲအခြေအနေတွေကြောင့်ပြီးခဲ့တဲ့နှစ်ကုန်ပိုင်းကလေးကယာယီပိတ်သိမ်းပြီးနောက်ပိုင်းအလုတ္တမားတွေကိုရန်ကုန်တွန်းမောင်းလေရင်ခရီးစဉ်နဲ့ဆေးလွတ်သွားမယ်လို့စစ်ကောင်စီရဲ့အလုတ္တမားဝင်ကြီးကအခုနှစ်စံပိုင်းကလေးကပြောကြားထားတာပါ။စစ်ကောင်စီအလုတ္တမားဝင်ကြီးကအလုတ္တမားတွေကိုလေချောင်းနဲ့ပို့မယ်လို့ထုတ်ပြန်ခဲ့ပေမယ့်ထိုင်းနိုင်ငံမှာMOU နဲ့လာရောက်ပြီးအလုံးမရှိဘဲဒုက္ခရောက်နေတဲ့မြန်မာအလုပ်သမားများစွာရှိနေတယ်လို့မြန်မာအလုပ်သမားရေးကူညီဆောင်ရွက်ပေးနေသူတွေကသတိပေးပြောကြားထားပါတယ်။ထိုင်းနိုင်ငံမှာတရားဝင်မြန်မာရွှေ့ပြောင်းအလုပ်သမား၄သန်းလောက်ရှိပြီးအဲ့ဒီထဲမှာ MOU အလုပ်သမား15သန်းလောက်ရှိတယ်လို့ထိုင်းဆိုရရဲ့ဖော်ပြချက်အရသိရပါတယ်။ We can use our up to bed during the season ကိုရှုစားခဲ့ရတာပါ။ဒီတစ်ပတ်အတွက်ဒီ season ကိုဒီမာရရဲ့နောက်ခွင့်ပြုပါကြည့်ရှုအားပေးခဲ့တဲ့ပရိသတ်တအူးချင်းစီကိုအထူးကျေးဇူးတင်ရှိပါကြောင်းပြောကြားလိုပါရရှင်။